အားလုံးပဲမင်္ဂလာပါထုံးတက္ကနော်လော်ဂျီကနေပြန်လည်ကြိုဆိုပါတယ်ဒီနေ့ DC ပန်ကာမော်တာကြိုးချွမ်းတာလေးကိုပြပြပေးပါမှာဖြစ်ပါတယ်ခင်ဗျာ DC တွဲဖို့ဘက်ထရီနဲ့ဖွင့်တဲ့ပန်ကာလေးတွေပါဒါက AC ပန်ကာမော်တာပါကျွန်တော်မှ DC မော်တာလေးက၈လုံးပဲရှိပါတော့တယ်တစ်လုံးကို19000ကျပ်ပါခင်ဗျာအသာရောင်းနေတော့တောင်းကြော်လေးပဲရှိပါတယ်ခင်ဗျာနော်ဈေးကတော့တဝါပါတယ် DC မော်တာလေးတွေကအဆန်ပေးပြီးဝယ်တော့အခုလက်ရှိနေတာမှာမရတဲ့အနေအထားမျိုးဖြစ်တယ်ပေါ့နော်ကျွန်တော်မှလည်းအလုံးကြီးနည်းနည်းပဲရှိပါတယ်ဒါလေးတော့ဒီခံပေးပါ DPU file မှာကျိုးကျွိုင်းတာလေးကိုပြပေးမယ်ခင်ဗျာเนาะဒီကတည်းကကျိုးလေးကျိုးပါတယ်ခင်ဗျာเนาะကျွန်တော်အရင်ရောင်းတဲ့မော်တာတွေကတော့3ကျိုးပဲပါပါတယ်3ကျိုးပဲပါပါ4ကျိုးပဲပါပါပြဿနာမရှိဘူး DC မော်တာလေးကလေအားကလည်းအရင်ကောင်းတယ်ဘက်ထရီသားလည်းတက်တာတယ်ခင်ဗျာတိုင်ငယ်အိုးရင်လည်းဖွင့်အောင်ပါအားသိမ့်မစားပါဘူးခင်ဗျာဒါပေမဲ့သူ့ရဲ့အားနှင်းချက်ကအနီနဲ့လုံးဝမှားလို့မရအောင်အနီနဲ့ဘက်ထရီအိုးမှာမှားချိတ်လိုက်ပြီဆိုတာနဲ့တန်းပြီးတော့ပြတ်ပါတယ်ပြင်လို့လည်းမလွယ်ပါဘူးခင်ဗျာเนาะအဲ့ဒါလေးတစ်ချက်တော့အားနေချက်ရှိရဲကိုကဘက်ထရီအိုးမှာအနီစာကိုအမြဲတမ်းချင်ကြည့်ရပါတော့အဲ့လိုလေးလုံထားလို့ရပါတယ်ဟုတ်ပြီဒီမှာကျွန်တော်ကျိုးကျွိုင်းတာလေးကိုပြပေးမယ်ခင်ဗျာသူကအနက်နှစ်ကျိုးပါတယ်ရိုးရှင်းပါတယ်အနက်နှစ်ကျိုးကိုပဲလိမ့်လိုက်ခင်ဗျာအပြာတစ်ကျိုးလွတ်တယ်အပြာနဲ့အနက်ကိုလည်းတွဲမယ်ခင်ဗျာဒါဆိုရင်အနက်နဲ့အပြာနဲ့ကတွဲသွားပြီအနီကအနီပဲမော်တာလေးလဲလာပါခင်ဗျာလဲအားလည်းတော်တော်ကောင်းပါတယ်ခင်ဗျာတွဲဖို့ DC 20 W မော်တာလေးတွေပါကျိုးချိန်ကြီးလေးလာပြပေးတာပါအနီကအနီပဲအနက်နဲ့အပြာနဲ့ကပူပါမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ဒီဗီဒီယိုဖိုင်လေးကိုတော့ရေးလိုက်တော့မယ်ကြည့်ရှုပေးတဲ့တင်ရင်းတောင်းစီတိုင်းကိုကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေ